အားလုံးပဲမင်္ဂလာနေနေခင်ဗျာကျွန်တော်ရဲ့ channel ကနေပြန်လေးကြိုဆိုလိုက်ရပါတယ်ဒီမိနစ်မှာဆိုလို့ရှိရင်တော့ကျွန်တော်ပြည်သူတွေအတွက်မင်္ဂလာရှိတဲ့တရင်ကောင်းတွေအများကြီးကြားရတယ်ဗောနော်ဆိုတော့ဗီဒီယိုလေးတွေမကြည့်ခင်ဗျာပထမအဦးဆုံးအနေနဲ့မင်္ဂလာရှိတဲ့တရင်ကောင်းတွေကိုကျွန်တော်အရင်ဆုံးပြောပြမယ်ပြီးလို့ရှိရင်ထုံးစံအတိုင်းပဲနောက်ဆုံးမှာကျွန်တော်နဲ့အတူတူဗီဒီယိုဖန်ကိုကြည့်ရမှာပဲဖြစ်ပါတယ်ဗောနော်ဆိုတော့ပထမအဦးဆုံးတရင်ကောင်းကဘာလဲဆိုလို့ရှိရင်တော့အချီးပြီနေမတူပြီမြို့တင်တဲ့ပွေးမှာဆိုလို့ရှိရင်ဟောင်းဝဲစာနဲ့လေရင်ပြည့်နေတဲ့အပါအဝံလက်နေခရံအများကြီးကိုတင်စီထားမိနေလို့ချင်းညီအောင်ကထုတ်ပြန်ထားလို့ကျွန်တော်သိရှိရပါတယ်ဗောနော်ဆိုတော့အဲ့ထုတ်ပြန်ချက်မှာတော့ကြည့်မှန်ဆိုလို့ရှိရင်တော့လက်နေခရံတောင်ပုံရပုံတင်ပိုက်ထားတာကိုကျွန်တော်တို့မြင်တွေ့ရမှာပဲဖြစ်ပါတယ်ကျွန်တော်ဗီဒီယိုအတွက်အင်မတန်ကိုအားရဝမ်းသာစရာကောင်းပါတယ်ဗောနော်ပြီးလို့ရှိရင်မတူပြီမျိုးဆိုတာကချင်းပြည်နယ်မှာဒုတိယအကြီးဆုံးမြို့လို့ကျွန်တော်တို့ပြောလို့ရတယ်ပြီးလို့ရှိရင်လည်းဒီချင်းပြည်နယ်မှာဆိုလို့ရှိရင်တော့ကြီးကြီးမားစစ်ကောင်စီစခန်းရှိတာကဒီဟာခါမြို့ဟာမတူပြီမြို့ဟာပဲရှိတယ်ဗောနော်ဆိုတော့မတူပြီမြို့ကိုအပီးပန်တင်ပတ်လဲနိုင်ပြီဆိုလို့ရှိရင်တော့ချင်းပြည်နယ်တောင်ပန်းတစ်ခုလုံးလွင့်မြောက်နေတာဖြစ်သွားပြီဗောနော်ဒါကျွန်တော်ဗီဒီယိုအတွက်တော့အင်မတန်ကောင်းတဲ့တရင်ကောင်းမှဖြစ်ပါတယ်ပြီးလို့ရှိရင်ချင်းပြည်နယ်မှာဆိုလို့ရှိရင်ကြီးကြီးမားစခန်းကြီးဆိုလို့ရှိရင်မြို့ဟာရှိရစခန်းဆိုလို့ရှိရင်တော့ချင်းပြည်နယ်ဟာခါဟာခါမြို့တော်မှာပဲရှိတော့မှာဗောနော်ဒါပထမဦးဆုံးတရင်ကောင်းမှဖြစ်ပါတယ်ဟုတ်ပြီတော့ဆိုလို့ရှိရင်တော့နောက်တရင်ကောင်းကဘာလဲဆိုလို့ရှိရင်တော့မိုးကွန်မြို့နယ်တဲပွေးမှာဆိုလို့ရှိရင်စစ်တုံးပန်း15ဦးဖမ်းဆီးထားမိပြီလက်နဲ့63လက်တင်းစီရမိထားလို့ DNA ကထုတ်ပြန်ထားလို့ကျွန်တော်သိရှိရပါတယ်ဒီတရင်ရောက်ဆိုလို့ရှိရင်ကျွန်တော်ပြည်သူတွေအတွက်တော့အင်မတန်ကောင်းတဲ့တရင်ကောင်းပဲဖြစ်ပါတယ်ဗောနော်ဟုတ်ပြီတော့ဆိုလို့ရှိရင်နောက်တရင်နောက်တရင်ကဘာလဲဆိုလို့ရှိရင်တော့မြောက်ဝတီတို့ချီတက်လာတဲ့စစ်ကောင်စီအောင်စေရစစ်ကြောင့်နှစ်ပတ်အတွင်း28ဦးမတာပေါ်တော့ကျွန်တော်သိရှိရပါတယ်ဒီတရင်ရောက်ဆိုလို့ရှိရင်ကျွန်တော်ပြည်သူတွေအတွက်တော့အင်မတန်ကောင်းတဲ့တရင်ကောင်းပဲဖြစ်ပါတယ်ဗောနော်ဟုတ်ပြီတော့ဆိုလို့ရှိရင်နောက်တရင်နောက်တရင်ကောင်းကဘာလဲဆိုလို့ရှိရင်တော့စစ်စီပေါ်ဆောင်မှုတပတ်အတွင်းမှာဆိုလို့ရှိရင်စစ်ကောင်စီတပ်စခန်း30တခုတင်းစီရမိထားပြီလို့ DNA ကပြောဆိုထားလို့ကျွန်တော်သိရှိရပါတယ်ဗောနော်ဆိုတော့တပတ်အတွင်းမှာဆိုလို့ရှိရင်30တခုဆိုတာနေရဟောင်ကြီးမဟုတ်ဘူးဒီတိပ္ပံနှင်းခွေဒုတိယလမ်းလုံးကြီးဟာဆိုလို့ရှိရင်တော့အပြင်ဥရန်ပြုရှင်မန္တလေးအထိရောက်လာမှာတော့အသေးအချာပဲဖြစ်ပါတယ်ဗောနော်ဟုတ်ပြီဆိုလို့ရှိရင်နောက်တရင်ကဘာလဲဆိုလို့ရှိရင်တော့စမှုထမ်းရန်မန္တလေးမြို့ပေါ်ရက်ွက်တခုကိုလူ30ရက်အထိစစ်တပ်ကအတ္တမတောင်းခံနေလို့ကျွန်တော်သိရှိရပါတယ်ဗောနော်အဲဆိုတော့မန္တလေးမြို့ပေါ်မှာနေတဲ့ကျွန်တော်ဗီဒီယိုတွေတော်တော်လေးသတိထားရမယ့်အနေအထားပဲဖြစ်ပါတယ်တကယ်လို့များကိုကဒီစမှုမထမ်းမနေရဥပဒေနဲ့ပါတော့ခက်မှဆိုလို့ရှိရင်ဘယ်နည်းနဲ့မှပြန်ပြီးမလွတ်လာတော့မှာမဟုတ်ဘူးစတင်တန်6လတက်ပြီဆိုလို့ရှိရင်တခါတည်း7တန်းနေမျိုးကိုအပုတ်ခံရမှာတော့အသေးချာပဲဖြစ်ပါတယ်ဗောနော်ဟုတ်ပြီတော့ဆိုလို့ရှိရင်နောက်တရင်နောက်တရင်ကဘာလဲဆိုလို့ရှိရင်တော့အင်ယာချင်းွေစီကံပြက်ကွဲမှုဖြင့်ပိုကလစ်ကပ်ပန်ခုနှစ်ခုနဲ့ဘန်တာဝန်ရှိသူများကိုအေးအေးယူမိဟုစစ်ကောင်စီကကြေညာထားလို့ကျွန်တော်သိရှိရပါတယ်။ပြီးလို့ရှိရင်လည်းစစ်ကောင်စီက၎င်းတို့ကြေညာချက်တွေပါဝင်တဲ့ဘန်ခုနှစ်ခုကိုငွေရေးကြေးအဖွဲ့အစည်းများဥပဒေပုံမှန်150လေးဖြင့်အေးအေးယူမိဖြစ်ပြီးကြီးရောက်တဲ့ဒဏ်ကြေးတောင်းမိဖို့လည်းကြေညာထားလို့ကျွန်တော်သိရှိရပါတယ်ဗောနော်။ဆိုတော့အခုအချိန်ဒီမှာဆိုလို့ရှိရင်ဒီစစ်ကောင်စီအကြမ်းဖက်စစ်ကောင်စီကတော့လေငါပြက်နေပြီဆိုတာသိကြပါလားဘာလို့လဲဆိုလို့ရှိရင်ဒီကြီးညာချက်မှာအထီရောက်တဲ့ဒဏ်ကြေးတောင်းမယ်ဆိုပြီးမှတရားဝင်ကြီးညာထားတာပဲဖြစ်ပါတယ်ဗောနော်ဆိုတော့ဒီဟာဆိုလို့ရှိရင်တော့စစ်ကောင်စီရဲ့ခက်တိတရောင်းစားတောင်းနေပဲဖြစ်ပါတယ်ဗောနော်ဟုတ်ပြီဆိုလို့ရှိရင်ဒီဟာလေးတွေကပထမဦးဆုံးနေနဲ့တရင်ထူးတရင်ဦးလေးတွေကိုကျွန်တော်အရင်ဆုံးပြောပြပေးသွားတာပဲဖြစ်ပါတယ်ပြီးလို့ရှိရင်ကျွန်တော်တို့ဗီဒီယိုဖန်ကိုတစ်ချက်ပြန်ရမှာကြည့်ကြအောင်ဗောနော်ဆိုတော့ပထမဦးဆုံးနေနဲ့ကျွန်တော်ကြည့်ရမယ့်ဗီဒီယိုကဆရာတော်ဦးဝရမရဲ့အမြင့်ချက်ကိုအတူတူနားထောင်ကြအောင်ဗောနော်ယနေ့တိုင်းပြည်မှာတွေ့ကြုံနေရတဲ့အချိန်ဟာအချိန်တွေဟာတိုင်းပြည်ကိုယနေ့မျိုးတော်လိုင်းကိုခေါင်းဆောင်နေကြတဲ့ခေါင်းဆောင်တွေအားလုံးပြည်မြင်ပြီးဖြစ်ပါတော့မပြောမလုပ်ပြောမှလုပ်မလုပ်မပြောလုပ်မှပြောပြောရင်အလုပ်ကိုတိုင်းပြည်လွတ်မြောက်ရအောင်ပြောတဲ့အတိုင်းလုပ်ပါလုပ်တဲ့လောက်ပဲပြောပါပြောတဲ့လောက်ပဲလုပ်ဖို့တကယ်ကိုအရနေပါပြီကျွန်တော်တိုင်းပြည်မှာတိုင်းသူပြည်သားတွေရဲ့တွေ့ကြုံနေရတဲ့ဆင်းရဲဒုက္ခဟာအင်မတန်ထူးနဲ့ဒေးပါမိရှုပ်ခံရတယ်မိုးရွှင်းကြီးကိုလိုက်လံပြီးတော့တပ်ဖြတ်ခံရတယ်စစ်မဲ့မဖြစ်တဲ့နေရာတွေမှာစောင်းနေလူမှုရေးအယမ်းနဲ့ကိုခက်ခဲကြက်တဲလားဘုံတလုံးထဲမှာတော့မှရင်းကြီးလို့ရှိရင်လိုက်ပြီး comment ရေးတာအစဒုက္ခတွေ့လာတဲ့မလွတ်လပ်မှုနဲ့ချုပ်ချယ်ခံရမှုဒုက္ခတွေတွေ့လာဒါကြောင့်ဆရာကြီးဝင်းနေစကားနဲ့ပြောရင်တိုင်းပြည်ကဘာဖြစ်နေလဲယနေ့ဒီကမာကြီးတော်ဆန်းစုကြည်နဲ့ယနေ့သမ္မတကြီးဝင်းမြင့်နိုင်ငံရေးအကျဉ်းသားဘာသာမြင့်လူမျိုးမျိုးရတိုင်းပြည်ကိုလွတ်မြောက်စေခြင်းကြတဲ့မတရားဖမ်းဆီးပြီးတော့မတရားအကျဉ်းချခံရတဲ့နိုင်ငံရေးအကျဉ်းသားလူမျိုးမျိုးဘာသာမျိုးရဘာသာရေးခေါင်းဆောင်တွေရောထောင်နေရနောက်ွယ်မှာဒါတွေလွတ်မြောက်ဖို့အတွက်ငါတို့နှလုံးသားထဲမှာအမြဲတမ်းတုံ့ပြန်ထည့်ထားဖို့အရန်လိုအပ်ပါတယ်ဒီနေ့တိုင်းသူပြည်သားတွေရဲ့စောင်းနေရခက်ခဲလာတဲ့ဒုက္ခစီးဝေးသလိုစောင်းဝေးသလိုဟိုတမမခစ်တဲ့တောင်ဆိုးတဲ့လောက်ရမျိုးကိုလှုပ်ဆောင်လာပြီးတော့တိုင်းသူပြည်သားကိုအကြောက်တရားရောအကြက်တဲရောနှမျိုးသလုံးနဲ့တွေ့
ကျုပ်အောင်လုပ်နေတဲ့ဒီမိစ္ဆာစစ်တပ်ဒီ2029လိုင်းနဲ့အတူမှာဒုတိယကြိမ်2029ထကြွလာတဲ့မြောက်ပိုင်းညီနောင်မပိတ်သုံးဘက်ရဲ့ကိုကန့်ကခုလာချိုးကိုစစ်ဆင်ထားပြီးချမ်းပြည်မြောက်ပိုင်းတစ်ခွေလုံးသိမ်းလို့ရသွားရင်ဒေါ်လာရေးဟာ3ပုံ4ပုံ2ပုံအောင်မြင်ပြီလို့ပြောလို့ရတဲ့EAO ERWS ရဲ့လုံရက်ကိုတွေ့ကြုံရမှာပါ။ကောင်းပြီအဲ့လိုပဲဒီနေ့ KIA ဗိုလ်ချုပ်ကွန်မော်တို့ကလှုပ်ဆောင်နေတဲ့ဒေါ်လာ ADR တွေလည်းပဲတိုင်းလူပြည်သားတွေနဲ့အတူဘယ်တော့မှသူတို့နယ်မြေလွတ်မြောက်ရေးနဲ့မသွားဘူး။တိုင်းပြည်လုံးလွတ်မြောက်ရေးအတွက်သွားပါပါဆိုတဲ့ဗိုလ်ချုပ်ကွန်မော်တို့ရဲ့ပြောသလိုလှုပ်တဲ့လှုပ်တဲ့လောက်ပြောတဲ့ခေါင်းဆောင်ပေါင်းပြည်သားတွေစိတ်နေစိတ်ထားတွေကိုကြံတဲ့ငါတို့တိုင်းပြည်မှာနေဦးဒေါ်လာရေးလွတ်မြောက်အောင်လုပ်နေကြတဲ့ကြံတော့ဖွဲ့စည်းတယ်အတူယူဖို့အတူယူပြီးတော့ထိုကဲ့သို့ထပ်တူထပ်မြလုံးတလောက်ပြောပြီးပြောတဲ့လောက်လုံးကြဖို့ချိန်နဲ့တန်ပြီးပါပြီစကလုံးနိုင်ငံရေးတွေမရဘူးစကလုံးနိုင်ငံရေးတွေစောင်ပုတ်နိုင်ငံရေးတွေနဲ့ပြည်သူကလိုက်ပါလာခဲ့တာများပြီပြည်သူရဲ့ဆင်းရဲဒုက္ခကိုငဲ့ညာသွားပြီပြည်သူကဆင်းရဲဒုက္ခယနေ့စောင်းနေလူမှုရေးအကြက်တဲမျိုးစုံတွေ့ကြုံရတဲ့ဒုက္ခတွေဟာယနေ့ຫນွေဥဒေါ်လာရေးကိုဒေါ်လာຫນွေဥဒေါ်လာရေးကိုအာဏာရှင်စနစ်အောက်ကလွတ်မြောက်အောင်ဒေါ်လာနေကြသူတွေကြောင့်တွေးကြုံနေရတာမဟုတ်ဘူး။တိုင်းပြည်မှာမတရားအာဏာလုထားတဲ့သူတွေအကြောင်းလဲပါသလိုယနေ့ຫນွေဥဒေါ်လာရေးကိုတာဝန်ယူတာဝန်ခံထားတဲ့သူတွေရဲ့ရောသလိုလုခုအားနည်းနေတဲ့အတွက်ကြောင့်လဲတွေးကြုံနေရတာကိုအားလုံးသိမြင်ပြီးသားဖြစ်ပါတယ်။ထိုအရာတွေကိုတကယ်တာဝန်ယူမှုတာဝန်ခံမှုနဲ့လုံဆောင်လိုအပ်ပါတယ်။ကျွန်တော်မြဲမြံပြောခဲ့တယ်။အဲ့ဒါပါလဲတိုင်းပြည်ကဓမ္မအိတော်ဆန်းစုကြည်တို့ယနေ့နိုင်ငံရေးအကျဉ်းသားနိုင်ငံရေးမှာနိုင်ငံအရေးကိုမတရားအလုပ်ခံရလို့လက်နဲ့နဲ့အာဏာကြောပြီးမတရားဖမ်းဆီးထောင်ချခံရလို့ထောင်ချနေတဲ့သူတွေကအတိတ်ကံမကောင်းလို့မဟုတ်ဘူးဝစ်ကြွေးချီလို့မဟုတ်ဘူးဘယ်မှန်တဲ့ဘယ်မတရားတဲ့မမြတ်တဲ့သူတွေရဲ့တော့မကောင်းမှုတွေကြောင့်မဟုတ်ဘူးလူရောမှသူရဲ့မတရားလို့ရှင်းကြောင်းတွေ့ကြုံခံစားနေရခြင်းဖြစ်တယ်အဲ့လိုပဲနိုင်ငံကိုလွမြောက်စေချင်တဲ့လူတွေကယနေ့အသက်70ပဲရောက်လာတဲ့ဓမ္မိုက်တော်ဆန်းစုကြည်ကိုယ်တိုင်တိုင်းပြည်ပေါ်မှာကျေးဇူးကြီးတဲ့သူကိုယ်တိုင်အားလုံးသောကျန်တဲ့နာမည်မရှိပေမဲ့လည်းမထင်ရှားပေမဲ့လည်းထောင်နေရဲ့နောက်ကဘာရောက်နေတဲ့သူတွေကတိုင်းပြည်ပေါ်မှာကျေးဇူးဒါဟုနိုင်ငံရေးစုဖွဲ့တွေကဒီကျေးဇူးကိုသိဖို့လိုအပ်ပါအေးအဲ့လိုပဲယနေ့အခုတိုင်းသူပြည်သားတွေဆင်းရဲဒုက္ခရောက်ထောင်ထဲတော့မကြောက်ဘူးအာဏာရှင်စနစ်ဆိုးရဲ့အောက်မှာစံစီဝေတာကိုပူဝဲလို့တော့မရဘူးထိုကဲ့သို့လုဆောင်နေရတဲ့ခမင်းစားလက်မှတ်တော်မှာမှတ်ပုံတွေရှိမှလို့ကာတွန်းစရာတွေရေးဆွဲကြလို့ထိုဒုက္ခမျိုးတွေသိရောက်နေတာကိုမေတ္တာစိတ်တွေကရုဏာစိတ်တနာကျင်လာတဲ့စိတ်တွေနဲ့ကယ်တင်နိုင်ကြဖို့အချိန်တန်နေပြီလို့ငါတို့တော်လိုင်းရဲ့တောက်ဦးကခေါင်းဆောင်တွေကိုငါတို့အထူးမေတ္တာရက်ခံတိုက်တွန်းအပ်ပါတယ်ဒါတွေကိုကိုလုံနေတဲ့အလုပ်တွေကိုစကလုံးနိုင်ငံရေးနေတဲ့အဆုံးမတတ်ကြပါတကယ်ကိုနှလုံးသားပါပါစိတ်စင်နာပါပါဖြစ်ထောင်နေရတော့မှရောက်နေတဲ့ငါတို့ခေါင်းဆောင်တွေတိုင်းပြည်လူမျိုးစီရင်တဲ့လူတွေတည်ဆုံသွားကြတဲ့ကလေးငယ်တွေထိုကလေးတွေကိုဂုံယူတော့အဖြစ်ခြေလိုက်ငါတွေဆွတ်လွတ်လိုက်ရတဲ့ကိုလိုက်ငါဆွတ်လွတ်နေရတဲ့ကလေးတွေကိုစာနာထောက်ထားတနာညာတာသောအားဖြင့်တိုင်းသူပြည်သားတွေရဲ့ယနေ့တွေ့ကြုံရတဲ့အခက်အခဲကိုကိုယ်နှလုံးသားကိုယ်ရင်သွေးကိုယ်ကိုယ်တိုင်တွေ့ကြုံနေရတဲ့ဆိုခံစားရသောအားဖြင့်တွေ့ကြည့်ရင်ပြည့်ကြည့်တာတဲ့မြင်လို့ရပါတယ်မြေမျိုးကိုတိုက်ရိုက်ဆင်းသွားမှမဟုတ်ဘူးနှလုံးသားနဲ့ခံစားချက်ကကိုကြိုးစီဝါကိုသားသမီးကိုဇနီးမယားကိုကဲ့သို့ဒုဒုက္ခတွေကလွတ်စေခြင်းနဲ့စေတနာတွေလိုအပ်ပါဒုစေတနာတွေအာကောင်မောင်းတန်ဖြစ်လာရင်စိတ်ကအင်အားကြီးဖြစ်လာအဲ့အင်အားရှိတဲ့စိတ်မလုံမပြောလုံမပြောပြောသလောက်လုံတယ်လုံသလောက်ပြောတယ်ဆိုတော့တာဝန်ယူမှုတာဝန်ခံမှုအပြည့်ရှိတဲ့သူတွေဖြစ်လာမယ်ယနေ့ဘုချုပ်ခွန်ပေါ်တို့ဒါကြောင့်မလို့2029ဒေါ်လာရင်းနဲ့ယနေ့ရခိုင်မှာယနေ့အခု2023ခုနှစ်နိုဝင်ဘာလတည်းကဒီရောစတင်ပြီးတော့အေးဟာတကယ်ကိုစစ်ခရသာစစ်တဘိုးခရမှုတ်ပြီးတော့ငါတို့ရခိုင်ပြည်ကိုရအောင်ငါတို့အရကတတ်တော်ဟာအမိအယပြန်သိမ့်မယ်မတရားလုပ်ခံခဲ့ရတဲ့အခွင့်အရေးတွေကနေလွတ်ပြောက်အောင်ငါတို့ရဲ့အောက်မှာဘာသာမျိုးလူမျိုးမျိုးညီသူမဆိုစစ်တပ်ကဲ့သို့စစ်ရုံမာတို့ကဲ့သို့မတရားမဖြစ်အောင်ငါတို့စ조사အားထုတ်မယ်ဆိုတဲ့နှလုံးသားတွေနဲ့ဘဝတွေအသက်တွေပေးပြီးတော့တိုက်ပွဲတွေဝင်နေကြမြမပြီးမှလူငယ်များစုကဘဝပေးတက်ပေးပြီးတော့ EAO ERWS တွေမှာတပည့်တွေခံပြီးတော့တင်ယူပြီးတော့တိုက်ပွဲတွေဝင်နေကြတာအများကြီးဒီနေရာမှာသတိရှိဖို့ပြောတာကအေအေကဘုချုပ်ထုံးမြတ်နိုင်ပြောလို့ပဲ။အော်တော်လည်းအေးဟာယနေ့ကောင်းပြီဒီအာနာရှင်စနစ်စိုးကိုကြဆုံးဖို့မိစ္ဆာစစ်တပ်ရဲ့တိုင်းပြည်ကာကွယ်မယ့်အရေးကိုတိုင်းပြည်မကာကွယ်တိုင်းပြည်ကိုဒုက္ခပေးနေတာကိုလွတ်မြောက်အောင်တော်လှန်မယ်ဆိုပြီးတော့လူမျိုးစုလူနည်းစုလက်တက်ကင်လာရတဲ့အဖွဲ့အစည်းတွေဟာတကယ်ပဲတိုက်လာခဲ့သလားခဲ့ကြသလားဆိုတော့ဘုချုပ်ထုံးပြနေစကားအာမနာဘူးဒါအမှန်တရားပါတကယ်မတိုက်ခဲ့ကြလို့ဒီနေ့အာနာရှင်စနစ်စိုးအောက်ကမလွတ်မြောက်တယ်ဆိုတာထင်ရှားတယ်ဒါကြောင့်မလို့ကိုအကျိုးစီးပွားဒီနေ့အားလုံးကငါတို့အားလုံးမသာပေါ်သွားကြပြောနေတဲ့ဥပမာလည်းပဲမသာဖယ်ရှင်ပေါ်သွားမယ်မသိပါဘူးတည်သွားမှာတည်သွားပြီမဲ့လူသည်လူလောကကခြေကသူတော်ကောင်းနေချမှတ်ခဲ့တဲ့နိုင်ငံရေးစိတ်ပိုင်းဆိုင်ရာလောကအကျိုးစီးပွားတွေကြောင့်ချမ်းချမ်းသာသာကောင်းကောင်းမွန်မွန်လူတန်ဖို့လူသိခါချိစွာနေရတယ်ဆိုနောက်လောကကိုလည်းအဲ့လိုအနိုင်ကျင့်မှုမတရားဖို့ကြမှုလူခွင့်ရင်လူသိခါဆုံးရှုံးနေမှုလူရပိုင်ခွင့်နေမရှိဘူးကိုကိုယ်တိုင်ပြတ်ထန်းခွင့်နေဆုံးရှုံးနေမှုအပေါ်ရတာဘုံဦးစီးစနစ်နဲ့ချက်ကန်ပြီးမတရားလုပ်နေမှုတွေကလွတ်မြောက်အောင်လူလောကကို
လွတ်မြောက်အောင်ကဲတင်ခဲ့ဖို့လိုရဲกว่าဒါလွတ်တံဖို့ပဲဒါလွတ်သိခါပဲဒါလွတ်သမိုင်းပဲဘယ်ချိန်သေးတာအရင်မကြည့်ဘူးကိုသေသွားပြီတော့ gain မှာကိုတိုင်းပြီနော်ကိုနိုင်ငံကိုမွေးဖွားရအရက်ဘီလိုနှလုံးသားတွေနဲ့လှုပ်ဆောင်ခဲ့ဖို့တော့လိုရဲလို့အချိန်တန်ပြီလို့အားကုန်ယုံကြဖို့လိုပြီလို့ငါတို့အထူးမေတ္တာရက်ခံနေတိုင်းသူပြည်သားတွေကအမှန်တရားဘက်ကယက်တိုင်းသူပြည်သားကအမှန်တရားဘက်ကယက်တယ်ဆိုတာဝန်ကြီးတယ်ဒါကြောင့်မလို့ခေါင်းဆောင်တဲ့သူတွေကတိုင်းသူပြည်သားကိုတကယ်ချစ်မြတ်နိုးပြီးတော့အားကုန်ယုံပြီးအလုံးလုံးနေကြတယ်လို့သိခေါင်းဆောင်တွေနှစတိုးသုံးစတိုးကြိုးစားရင်တိုင်းသူပြည်သားတွေကအစတရာတိုးလို့အသက်ပေးဖို့ဝင်မလဲဘူးဒါကိုသိဖို့လိုတယ်ခေါင်းမုန်းလုံးရင်ကြည့်ရစကားပြောစရာမလိုဘူးခေါင်းမိုးမလုံမဲနဲ့အောက်ကကြည့်ရကပေါ့ဝါလာလို့ပြောနေလို့မရဘူးကွာလောကဒါတွေကိုခေါင်းဆောင်တဲ့သူတွေသိဖို့လိုတယ်ယနေ့ငါတို့ဒါကြောင့်မလို့ငါတို့ယနေ့တော့ KN မှာ KNU ဟာ KNP ဟာငါတို့တော်လှန်ရေးအတွက်လူငယ်တွေကိုစောင့်ရှောက်ခဲ့တယ်အားလုံးကိုစောင့်ရှောက်ခဲ့တယ်ကျေးဇူးတင်ဒါပေမဲ့တော်လှန်ရေးကိုဟုတ်တိပတ်တိလုပ်ပေးပါလို့ဒီနေရာနေမေတ္တာရက်ခံပါတယ်ကရင်လုပ်ရင်ပေးတယ်နော်ကရင်အင်အားစုတွေလုပ်ရင်ပေးတယ်အကျိုးစီးပွားဆိုတာခဏနိုင်ငံတကာနိုင်ငံလုံးချမ်းသာဖို့တာလေပဌာနာကိုယ့်ရဲ့ခေါင်းဆောင်တဲ့သူတွေရဲ့အကျိုးစီးပွားသည်တည်ငောက်ကိုယ့်ရဲ့လူမျိုးစုတွေဆင်းရဲနှုံချနေတာလွတ်ပြောက်ဖို့ကပဌာနာလို့ထားရင်ထုံနှလုံးသားချိကြရင်ငါတို့နိုင်ငံလွတ်ထာကြပြီဟိုချုပ်ထွန်းမြတ်နိုင်စကားနဲ့ပြောရရင်ယနေ့အခုဒေါ်လာရေးထဲမှာအငယ်ဆုံးသားမင်းကြီးရွယ်ရှိတဲ့ယနေ့ထွန်းမြတ်နိုင်ဟိုချုပ်ထွန်းမြတ်နိုင်ဒီနေ့ပြောတဲ့အတိုင်းလုပ်တယ်လုပ်တဲ့အတိုင်းပြောတယ်မပြောမလုပ်လုပ်မှပြောတယ်လုပ်တဲ့လောက်ပြောတယ်ပြောတဲ့လောက်လုပ်တယ်ဒီနေ့တိုင်းပြည်ဘာဖြစ်လာတော့အခုရခိုင်ပြည်နယ်မှာနော်အများကြီးတဝက်ကျော်ကျော်လောက်နော်အာနာလူနောက်ဆုံးနေရတဲ့အခြေအနေမျိုးကိုရောက်ရှိသွားပြီခြေလဲခီးပေါက်လိုက်မယ်လို့ငါတို့ယုံကြည်တယ်မေတ္တာတွေသစ္စာတွေခိုင်ကြည်မှုတွေနဲ့ခြေကိုသွားနေဒါကိုငါတို့အတူယူကြဖို့လိုတယ်ငါတို့ဒီခုညာဒေသမှာရှိကြတဲ့ဗမာအင်အားစုတွေမင်းတို့တူယူကြဖို့လိုတယ်။ကောင်းပြီ။ NGO တွေမှာရှိတဲ့ PDF ဖြစ်စီ LPDF တွေရှိတယ်ဖြစ်စီမင်းတို့စကိုင်းမင်းတို့မကွေးလို့မြောက်ဖို့အချင်းချင်းရံမဖြစ်ကြဖို့လိုတယ်။ဘသူကတိုက်တိုက်ဘသူကထိုးထိုးမင်းတို့စကိုင်းလို့ဖို့လိုတယ်။မင်းတို့စကိုင်းဟာမင်းတို့ရဲ့အမိဖတွေမင်းတို့ရဲ့ညီကိုမောင်တွေဖြစ်မင်းတို့ခုံကောက်လို့ရတဲ့အရာတွေကမင်းတို့စကိုင်းရဲ့တော်လိုင်းအင်အားအတွက်ဖြစ်ရ။ဒါကိုကိုကျိုးစည်းဝါးအတွက်မကြည့်ကြပါနဲ့လို့စကိုင်းတိုင်းမှာချိကြတဲ့မင်းတို့အဖွဲ့အစည်းတိုင်းကိုငါအထူးမေတ္တာရက်ခံမင်းတို့စကိုင်းလွတ်မြောက်ဖို့မင်းတို့တာဝန်မင်းတို့အာဏာရှင်လက်အောက်ကလွတ်မြောက်ဖို့တနက်ကင်လာပြီးမှပြည်သူဝယ်ပေးတဲ့ပတ်စံနဲ့ပြည်သူချီအကုန်ကောက်လို့ရတဲ့ပတ်စံနဲ့မင်းတို့အာဏာယူဖို့မတိုက်ဖဲနဲ့အရှင်းချင်းမန်ဆောင်နေတာကိုတကယ်ကိုရပ်ဖို့ငါတို့တကယ်ခြေောက်ကင်ပြီးတော့ငါတို့တောင်းပန်တယ်ကွာမင်းတို့စကိုင်းကတချို့လုပ်နေတဲ့ကောင်းနေဒါကြောင့်စီယုံကြဖို့အချိန်တန်ပါပြီအေးအေးကိုမင်းတို့ကြည့်ပါကချင်ကိုကြည့်ပါမင်းတို့ကတအောင်ပါလာကိုဆိုတဲ့ TNL ကိုကြည့်ပါကိုကန့်ကိုကြည့်ပါအဲ့တော့ချက်ပြည်မျိုးပိုင်းသိမ်းလို့ရသွားမယ်ကချင်ကလည်းပြောတဲ့အတိုင်းလုပ်သလိုလုပ်တဲ့အတိုင်းပြောလာတယ်ခုယနေ့2029ပထမလိုင်းစတော့ TNL ကတာဖုံးချုပ်ပြောခဲ့တဲ့စကားရှိအင်မတန်ကျေးဇူးတင်တယ်ကတော့ဒါကျေးဇူးတင်တာလေကျွန်တော်တို့ဟာကျွန်တော်တို့နေပြည်တော်လွတ်မြောက်ရေးနေမဟုတ်ဘူးဒီအာဏာရှင်ကြဆုံးတီတီကျွန်တော်တို့ဆောင်ရွက်သွားမယ်လို့ဂရိသစ္စာပြုတ်တယ်ဆိုပြီးသူပြောသွားတဲ့စကားငါတို့ကဒီဒေါ်လာရေးကိုအသက်ဝင်အောင်2023မှာလုပ်ပေးခဲ့လို့ကျေးဇူးတင်တယ်ရက်သွားလဲငါတို့အပြစ်မဆိုခဲ့ဘူးကျန်တယ်ငါတို့ဆက်လုပ်ရမှာငါတို့ဗမာအင်အားစုတွေဆက်လုပ်ရမှာဖြစ်တဲ့ဒါကငါတို့ဒီလင်းပြောတယ်မင်းတို့ငါတို့ဗမာအင်အားစုတွေကွဲရနေတယ်ကွာဗမာအင်အားစုတွေပါလာတဲ့ဒေါ်လာရေးကပြီးဆုံးရမှာအောင်မြင်ရမှာနိုင်ရမှာတိုင်းပြည်လွတ်မြောက်ရမှာအခုဗမာအင်အားစုချင်းတွေမကွဲပြားဘူးအမနိုင်ငံရေးသမားတွေအချင်းချင်းအတိတ်ကအာဂါရတွေနဲ့အနာဂတ်နေရာယူမှုတွေဒါမျိုးတွေနဲ့မင်းတို့မသွားကြဘူးအောက်ကကလေးတွေကိုတနာပါနိုင်ငံရေးမှာမင်းတို့အငင်းမပွားနေကြပါနဲ့တိုင်းသူပြည်သားတွေဆင်းရဲဒုက္ခရောက်နေအောင်ကြည့်ပါယနေ့အခုဆရာတော်တန်ဃာတော်တွေကိုမင်းဥကောင်းရှိပြီးတော့တနတ်တယ်ပြစ်လိုက်တယ်သူတော်ကောင်းရန်တော်ဒါဟာငါတို့ချွေချင်ကိုပြစ်တယ်လည်းမထင်နဲ့ငါတို့သူတို့ဘာမပါဘူးငါတို့ဓွာရမပါဘူးငါတို့ဝေလူဝေမပါဘူးမထင်နဲ့အားလုံးဒါတိုင်းပြည်မှာရှိတဲ့တော့ရန်တန်ဃာတာမဏေတိလရှင်အားလုံးရဲ့ခေါင်းကိုတနတ်နဲ့ချိန်လာနေတာကိုသိဖို့လိုဒါကြောင့်ငါတို့ကပတ္တနိကုံစနာကံဆိုတာကလမ်းပေါ်ထွက်ပြီးဆန္ဒပြခိုင်းတာမဟုတ်ဘူးရဟန္တာကသာမဏေတိလရှင်မျိုးစစ်တပ်ကပြစ်တောက်အောင်လုပ်နေတာမဟုတ်ဘူးเนาะပတ္တနိကုံစနာကံဆိုတာကတိုင်းရဟန္တာကိုတပ်ဖြတ်ရဟန္တာကိုတပ်ဖြတ်တယ်ဆိုတာကိုယ့်အတ္တနဲ့ကြည့်တာမရဟန္တာကပြီးတူလူနဲ့ဆိုးစားပြီးတော့တိုင်းပြည်မှာဥပဒေနဲ့တားမြစ်ထားတဲ့အရာတွေကိုမကျွတ်လို့ရအောင်เนาะကောင်းမြတ်တဲ့ကိုရှင်တရားတွေဖြစ်အောင်ဟောပြောနေတဲ့ယန္တကာတွေကိုတတ်ဖြတ်ရင်အဲယန္တကာတွေကို꿰ပြောင်းအားထုတ်ရင်အဲယန္တကာတွေတရားတွေဟောပြောလို့ပြောင်းပိတ်ပင်ရင်တားဆီးရင်ဖန်ဆီးထောင်ချရင်အဲလိုပုံကိုယ်တွေနဲ့မဆက်ဆံတဲ့ပတ္တနိကုံစနာကန္တာတပိတ်မောက်တယ်ဆိုတာအဲပုံကိုယ်တွေနဲ့မဆက်ဆံတာဗမာလိုပြောရင်ကွာတပိတ်မောက်တယ်ဆိုတာအဲလိုယန္တကာကိုတတ်ဖြတ်တော့ယန္တကာကိုတင်း꿰အောင်လုပ်တော့ယန္တကာကိုတရားဟောပြောခွင့်တွေပိတ်ပင်တော့လောကအကျိုးစီးပွားကိုဆော်ပြတဲ့သူတွေကိုပိတ်ပင်တားမယိုင်းဆော်ကားပြီးခုကဲ့သို့ဝင်းနေမိတာကိုဆရာတော်တို့တတ်ဖြတ်တော့ထိုအာနာယုတစုနဲ့မပေါင်းသေးနဲ့မပတ်သက်နဲ့လို့ပြောအဲ့ဒါမြတ်စွာဘုရားကိုယ်တိုင်ဓမ္မပေါ်မှာဝိနည်းဆိုတဲ့စီကံကိုတတ်မှတ်ပေးခဲ့တာကွာငါတို့ကအာနာရှင်ပြုတ်ကြအောင်လှုပ်ဆော်နေတာမဟုတ်ဘူးယဟန်ဆိုတာအဲ့ဓမ္မဝိနည်းနဲ့အညီလှုပ်ရေးရတယ်ဒါကြောင့်မလို့ယနေ့ငါတို့တချို့ကံဆောင်လို့ရတဲ့နေရာတွေကတကယ့်ကိုစနစ်တကျတဲ့ဝိနည်းအတိုင်းဓမ္မဝိနည်းအတိုင်းတိမ်ဆိုတဲ့တိမာပိုင်းခြားကန့်သတ်ထားတဲ့
เนี่ยเรื่องมาบูดายสมบัติการสอนเนี่ยถ้าเรามาศึกษาเอราวจันเนี่ยยันต์ต่างๆตามนี้ตีลาเชตันเองก็รู้มาศึกษาเนี่ยยันต์ต่างๆเนี่ยเอราวท้าวขันเนี่ยส่วนเนี่ยเราปีวิสัยไปสัญญาเนี่ยก็รู้ยันต์ต่างๆเนี่ยบูดายสมบัติไลน์นั่นตัวเรียบเนี่ยก็รู้ยันต์ต่างๆเนี่ยตอนนั้นเนี่ยชินาโมบูเนาะจันเนี่ยพาดาวเองอิสลามคริสเตียนให้นู จะได้ภาษาอิสราเอลเขาเนี่ยตอนนั้นเนี่ยเชนาราลูนาลูนาวเชนาราลูดาวูอาลูนาเลยพูดดูเลยถ้าจะมาลูกยันเนี่ยไม่รู้สิลล์บีเอพี่นี่ละงานรู้ว่ายันต่างอะไรตีเอาหน้าหมดทุกใครนี่ละมาบูบะเนาะงานรู้ว่าทำไมวิญญาณเนี่ยยันต่างอะไรก็พูดได้สมานเนี่ยนี่ได้ดูบิดาบอมาอเมริกาอยู่บ้านเนี่ยยันต่างเอาตั้งแต่เด็กคนนี้เนี่ยมาปัตตานเนี่ยมาสัตสันเนี่ยไอ้คนนี้ดูแลเนี่ยสู้ถึงไอ้จงเสียมาโตสองเนี่ยไอ้คนนี้ดูแลนี่ละเน
လို့ငါတို့ပြောတာကွာအေးဒါကြောင့်မလို့ဒီအရာကိုစ조사လုပ်ဆောင်ဖို့လိုတယ်ထိုအာနာယူတွေရဲ့နော်ဆက်ရိတ်အောက်ကလွတ်ပြီးတော့တိုင်းသူပြည်သားလူတိုင်းနဲ့ဆုံးအောင်အေးအာနာယူတွေလူတိုင်းနဲ့ဆုံးအောင်ပူတယ်ဒါကိုလုပ်ဆောင်နိုင်မယ်ဆိုရင်ဒါဓမ္မဘက်ကနော်ဒါတိုင်းပြည်ကောင်းစဉ်နဲ့ရန်တံဃာဘက်ကဓမ္မဝိညာဉ်နဲ့ညီဗုဒ္ဓရဲ့အစိုးမနဲ့ညီလှုပ်ဆောင်ခြင်းဖြစ်တယ်ဒါမတရားလှုပ်ဆောင်ခြင်းမမြည်ဘူးဒါကိုအားလုံးလှုပ်ဆောင်နိုင်ရင်ဘယ်လိုတိုင်းပြည်ဟာမတရားမှုကလွတ်မြောက်ဖို့ဆိုတာတော်တော်ကိုသိကြသွားပြီဒါကြောင့်2029ဒုတိယလိုင်းမှာအေးသွားနေပြီခြင်သွားနေပြီယနေ့ဟုတ်လားဥပမာ TNL နော် MNDA ဆိုတဲ့ကိုကန့်တို့တောင်းပလောင်တို့ချမ်းမြေမြောက်ပိုင်းအပိသွားဖို့သွားနေပြီဒါကြောင့်မလို့ငါတို့ဒီအညာဒေသမှာစုစည်းပါဂျန်နဲ့အခြားပြည်တွေမှာရှိကြတဲ့ဓမ္မဗမာအင်အားစုတနည်းပြောလူမျိုးမျိုးဘာသာမီ၍ဗမာအင်အားစု EO EOS အောက်မှာတော့စစ်ပညာသင်ယူပြီးတော့မိစာတက်ကိုတွန့်လှန်ဖို့စူးစမ်းနေတဲ့အဖွဲ့အစည်းတွေကလည်းဗမာအင်အားစုတွေစုစည်းနိုင်ရဖို့စူးစမ်းပါလို့ငါတို့အထူးတိုက်တွန်းပါတယ်။အဲ့ဒါကိုစူးစမ်းနိုင်ရင်အာဏာရှင်စနစ်ဆိုးကိုဖျော်ချပြစ်နိုင်ငါတို့စကိုင်းမပွေးမပြူရင်ငါတို့တော်လိုက်အောင်မယ်။ဒါကြောင့်2029တော်လိုက်ရင်အညီငါတို့ကကိုကျိုးစည်းဝါးကြည့်တဲ့အနာဂတ်အတိတ်ကအာဃာတွေနဲ့ကိုအချင်းချင်းနိုင်ငံရေးတွေတော့ဖက်ပြိုင်နေမယ်အစားငါတို့တော်လိုက်အင်အားစုတွေစုစည်းမိအောင်ညီညွတ်ကြအောင်ဝိုင်းဝန်းပြီးတော့ဆောင်ရွက်နိုင်ကြပါစေ။ရုတ်တပြီးတော့ပြည်သူတွေအတိတ်ဒုက္ခရောက်နေဆင်းရဲတွေနိုင်ငံရေးသမားတွေဥဆောင်နေကြတဲ့သူတွေပြောသလောက်လုံးလွတ်သလောက်ပြောပြီးတော့မှတိုင်းပြည်ပေါ်မှာကယ်တင်ဆောင်ရွက်နိုင်ကြပါစေလို့ဆန္ဒပြုထူးထိုင်တော့ပါတယ်။ဟုတ်ရောနော်ဆိုတော့မိကြတော့အရန်ကိုနောက်ထောင်လို့ကောင်းပါတယ်ဗောနော်ဆိုတော့ကျွန်တော်တို့ရဲ့တော်လရဲ့ကြီးကလည်းအောင်မြင်ခါနေနေပြီအဒီထက်ပိုရင်းမအာမမြန်လေးအောင်မြင်ခန်းစေချင်တယ်ဆိုလို့ရှိရင်တော့ကျွန်တော်တို့လည်းဒီတော်လရဲ့ဖက်ကလည်းပိုရင်းမစီလုံးဖို့လိုအပ်နေတယ်ဗောနော်ပြီးလို့ရှိရင်နောက်တစ်ခုကပါလဲဆိုလို့ရှိရင်တော့ဦးသိစင်ပါကြောင့်ဒီတရုတ်ပြည်ကိုတော်ရရလဲဆိုလို့ဥစားကိုကိုရှိလေးပြုတ်ပြတ်ပေးထားတာဥစားကိုတစ်ချက်ပြန်ရင်မှနောက်ထောင်ကြည့်အောင်နော်ဆိုတော့ပြခြင်းတဲ့ message ကမင်းအောင်လှိုင်ကိုမဖိတ်ရခြင်းအကြောင်းရင်းဟာတရုတ်နိုင်ငံမှာနေတိုင်းလွှင့်နေတဲ့သတင်းတွေ TikTok တွေပြီးတော့သူတို့ရဲ့ blog တွေသူတို့ social media တွေမှာဒီကောင်ဟာဂျပိုးဖြစ်တယ်တကိုးဖြစ်တယ်အောက်တန်းစားဖြစ်တယ်လူရုပ်မှာဖြစ်တယ်ငါတို့တရုတ်လူမျိုးရဲ့အကျိုးစီးပွားနေ့စဉ်ဖြည့်ဆည်းနေတဲ့ကောင်ဖြစ်တယ်ဆိုတော့တောင်းလျှောက် 24 hour လွှင့်နေတဲ့သတင်းဟာချီချင်းပင်ဟတ်ကိုထိတယ်တရုတ်အစိုးရကြီးရဲ့ကုန်တိတ်ခါကိုထိတယ်ဆိုတော့ပေးချင်တဲ့ message ကအယုတ်ပြည်သူတွေကိုမင်းအောင်လှိုင်ကိုလက်မခံတော့လို့လက်ခံမဲ့လူရွေးလိုက်ဒါဆိုရင်အခုမင်းအောင်လှိုင်ကတယုတ်ပြည်ဗန်ပြည်လုံးမှာနေ့စဉ်နဲ့အမှန်က24 hour နာမည်ပြက်နေဦးသိန်းစိန်သွားအဲ့လိုသွားတဲ့အချိန်မှာပြုတ်ကဘန်တောင်းကြီးကိုဆွဲထုတ်လာဒါပေမဲ့မြန်မာနိုင်ငံပြုတ်ပြင်ပြောင်းလဲဖို့အတွက်နိုင်ငံတကာကချင်းကတ်တာအာဆီယံနဲ့ချင်းကတ်တာဟုတ်ပြီဗောနော်ဆိုတော့ပါကြောင့်ဦးသိန်းစင်ကတော့ရတယ်ဆိုလို့ရှိရင်တော့တရုတ်ပြည်သူတွေကဒီမင်းအောင်လှိုင်ရဲ့ဆော့ခွဲကိုမမြင်ချင်ကြလို့တဖက်တလန်နဲ့ဒီဦးသိန်းစင်ကိုတော့ခန့်တာဗောနော်ပြီးလို့ရှိရင်နောက်တစ်ခုကပါလဲဆိုလို့ရှိရင်တော့အကြီးချုံပေါကော်ရုံတော်တော်လေးကိုပေါကွေထားတယ်ဗောနော်ဆိုတော့ချက်နားထောင်ကြည့်အောင်ဗောနော်မရယာကိုကာကွယ်နေခြင်းဒီမရယာကိုတိုက်နေခြင်းဒီမန္တလေးကိုကာကွယ်နေရဖြစ်ပါတယ်မန္တလေးကိုတိုက်နေရဖြစ်ပါတယ်ဥပမာမရယာချိုးပေါက်သွားလို့ရှိရင်မန္တလေးဆိုတာလဲဝင်လာမှာတေချာပါပဲရေကြီးကိုလက်နဲ့ရိုက်ရင်လွဲခြင်းလွဲမယ်ကျင်းတွေပဲဝင်လာမှာဖြစ်ပါတယ်ဒါကြောင့်မလို့ညီငယ်များအနေနဲ့အိမ်နဲ့အိမ်ရှိကိုတကားလာခောက်တာကိုစောင့်နေမလားအိမ်ထဲကိုအိမ်ကိုရှိတကားလာခောက်ပြီးမှစောင့်ပြီးမှရန်သူရဲ့အချိုခံတော့ဒါမှမဟုတ်ရင်မရရာကနေမဲ့တတ္တိရှိရှိနဲ့ခုခံမလားတတ္တိရှိရှိနဲ့တုတ်ပြန်မလားဆိုတော့ပြောချင်ပါငါညီတို့ပိဆက်နေရတာတိတယ်ငါညီတို့ဒီလာကလည်းမရဘူးတစ်ခါတလေအကောင်းတောင်အပြောမခံအချိန်မတန်လေးလို့မပြောတာပါတချို့ဝုံဝုံလေးလေးပြောရလို့ရှင်တချို့အကောင်ကြီးကြီးတဲ့ကောင်တွေပြည်သူစစ်တွေကိုဘလို့ပြောထားတာမသာဦးစင်းစီမှာဆေးရှိပါလေနော်ဦးစင်းကတော့အဲ့လိုကောင်တွေကိုဖျဲရီးလို့တုံးတိုက်တယ်ဒီလိုစစ်တွေကိုအထင်သေးပေါ့နဲ့တော့တာကမသာတိတယ်ဒါတွေကိုငါညီတို့စိတ်မနာကြနဲ့အာဃာတာထဒီချိန်မှာဒီကောင်တွေကိုရှိနေတဲ့ငပီဖုတ်နေတဲ့မအောင်မိပါအဲ့တော့မရေယာမှာတချို့စိတ်တပိုင်းဆိုင်ရာနော်ကြာရင်ပြန်လာတဲ့
应该比如说的出席的，虽然没加完呢，那不是呀，没加进嘛，喏，俺你说这个哦，那边对这个。他哪干嘛没要回来？悲伤你的，把你们先都要搞你出来的地方的。啊，那俺你如果误找你的，把他啥，比如说刚找你出来嘞，过一天啊，你退下来，过一天啊，你娘就哪个公路线，米家族啥过你呀，没啥，公路不要嘞。然后从太阳下来，水库边呢，就太阳出来，水库边嘞，水库边都偏冷嘞，不好不过啊嘞。把哪个啥，把看啥过嘛没修出来的地。啊，没得啊，就你说，娘的，你下来苦干你下来，把他啥，比如说的。我们连连表话，你瞅，海底的细节说的对的。啊，刚几级的在安吉州那说，安吉州你把那啥就是刚上的呀，他妈单表不吃的嘞。路路的呀，把那啥的，哎，别那个来几年，把那啥的，哎，别那个来几年。那我两个老的老了个说，要么那就是个来干的，要么那就是个那个好比嘛，抽太太来的嘞。没有，就是的，把路没伢路没的，前伢路没表的，乌镇路嘛单翻新的，单翻新的，淘汰新的，开路没新的。你看那边呢，不过也要乌镇路新单没的，不过也要新单没的。如果呢，如果这边楼上呢，单位把皮皮出来搞呢，伢的出。好了，俺们这边 A 区哦，没加个，如果的这刚拉皮嘛 ，A 区哦 ，A 那个哦，他们靠，前那个哦，他们拉，没有的苦干。咱乌镇路没那样多了，乌镇也那边被砍了，就是那一把米的，只用点他的，是那一把都那边要从可能吃老米的，好了，那么帮七十六，老板那他那一把，是那把，哎，来呀，老百姓不顾面，来表姐嘛来，地地也那也东里也对嘛，没得呀，我看到天天要么吃苦，天天要么露苦，啊，江北的西边的要天天要。那车毛没豆也没所言，没价格，买那里有，都是这个拉靠来没，买那里也把我酒都是拉比嘛算下来没，啊那里呢表演那边包括了你讲小车嘛那边，阿龙大娃那边，好比我喏，所以我你们底下都不嘛说行了，包括同学比都是都道理嘛大包都要问伢的什么底下的不喏，啊比如现在的。啊，宝马的电力跟车的嘛，首先我们那个的嘛，第二排嘛，首先啊，是可以帮大家东西就嘛，打包到给上那独立电力跟嘛，首先啊，你有可能比如你加油呢，啊，好不了，首先你那 video 啊，你来话呗，啊，今天车那个啊，你继续啊，别加了，啊，当然 video 啊，龙十一千大千，可以加嘛，今天啊，别送加吧，是。